ာနာသိန်းစကောင်စီရဲ့လှုပ်ဆောင်ချက်တွေကိုမီဒီယာတွေကသတင်းမှားတွေနဲ့ပိတ်ဆို့ထားတယ်လို့ဘန်ကောက်ဆွေးနွေးပွဲမှာစစ်ကောင်စီဘက်ကပြောဆိုခဲ့ကြောင်းမြန်မာအလင်းသတင်းစာမှာဖော်ပြထားပါတယ်မြန်မာမီဒီယာသမားတွေကတော့စစ်ကောင်စီအားသတင်းမှားတွေကိုသာအမြဲထုတ်ပြန်ပြီးအာဆီယံနဲ့နိုင်ငံတကာကိုလိမ့်နေတယ်လို့ပြောဆိုလိုက်ကြပါတယ်ဒီသတင်းကိုတော့ကိုမောင်တူပြပို့ထားတာပါရှင်ဟုတ်ကဲ့ပါဂျွန်လ16ရက်ကဘန်ကောက်မှာပြုလုပ်ခဲ့တဲ့အာဆီယံနိုင်ငံတချို့တရုတ်အိန္ဒိယနိုင်ငံတွေနဲ့မြန်မာစစ်ကောင်စီတို့မြန်မာအရေးဆွေးနွေးပွဲမှာမီဒီယာတွေကမြန်မာသတင်းမှန်တွေကိုတစ်ဖက်သက်ရေးသားပုံဖြက်နေတယ်လို့နိုင်ငံခြားရေးဝန်ကြီးဦးတန်းဆွေကပြောခဲ့တာပါကြားကြတဲ့အတိုင်းပါပဲတရားမဝင်အာဏာလူအကြမ်းဖက်စစ်အုပ်စုရဲ့အမျိုးဆုံးကြိုးကုန်ပြီးလှည့်စားနေသည်မြခန်းနေကြတော့မလားလို့အာဆီယံနိုင်ငံတွေကိုမေးခွန်းထုတ်ချင်ပါတယ်ရွေးကောက်ပွဲမဲစင်းအကြောင်းပြပြီးအာဏာလူယူလိုက်တဲ့အချိန်ကစလို့ငင်းချမ်းစွာဆန္ဒပြသူတွေကိုပြစ်တတ်တဲ့နောက်ပိုင်းအခုချိန်ထိပေါ့လေအာဆီယံနိုင်ငံချုပ်ကိုနီးမျိုးစုံနဲ့ခိုးဝင်တိုးဝင်ရှောင်မိုတိမ့်ဖို့ဝင်ရောက်ခိုလုံကြသူတွေစစ်ရှောင်ဖို့မြေမရှိလို့ဤစက်အိမ်နီးချင်းနိုင်ငံတွေစီပြေးလွာပုန်းအောင်နေကြတဲ့သူတွေအဲ့ဒီသူတွေနဲ့ဒီလိုအဖြစ်ပြက်တွေဟာသတင်းအမှားလားအမှန်လားတကြိမ်တစ်ခါလားအလိမ်အညာလားဆိုတာကိုအိမ်နီးချင်းနိုင်ငံတွေကပို့ပြီးသိကြပါလိမ့်မယ်သူတို့ထုတ်ပြန်နေတဲ့ဟာတွေဒီဖြောင်းပြန်အချိုးစားဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့စစ်ကောင်စီကဒါမလုပ်ပါဘူးလို့ပြောရင်တေချာတယ်သူတို့ကဒါကိုလုပ်တယ်။ဘာလို့ကျွန်တော်တို့ဥပမာပေးလို့ရတယ်။ဗစီကြီးကိစ္စဟာကဘာတိရက်တိကိုပဲဒီလေရင်နဲ့ပြစ်ချလို့အောက်ကဒီပြည်သူတွေထမင်းစားနေတဲ့အချိန်မှာတည်နေကြရတဲ့ကိစ္စ။ဒါကိုတောင်းမှသူတို့ကဘလောင်ပလဲလုပ်ပြီးကမှသူတို့ပြစ်လို့တေတာမဟုတ်ပါဘူးဆိုတဲ့ဟာကြီးကိုတည်ဝင်ငင်းချက်ထုတ်တယ်ပေါ့။အဲ့တော့စစ်ကောင်စီရဲ့သတင်းပြန်ကြားရေးအဖွဲ့ပဲဖြစ်ဖြစ်စစ်ကောင်စီအောက်ကနေပြီးတော့သွားနေတဲ့โอ้วาระဖြန့်ချီသူတို့ရဲ့วาระဖြန့်ချီမီဒီယာတွေပဲဖြစ်ဖြစ်သူတို့ဒီဘယ်တော့မှလူတို့ကိုသတင်းအမှန်မပေးဘဲနဲ့သတင်းကိုအမြဲတမ်းထိန်ချန်တယ်ဖုံးကွယ်တယ်ဟိုသတင်းမီဒီယာလို့တောင်ပြောလို့မရဘဲနဲ့လုံးဝအညံစားวาระဖြန့်ချီလုပ်နေတဲ့စာဆောင်တွေวาระဖြန့်ချီအတွက်အသုံးပြုနေတဲ့ဌာနတွေလို့တောင်ကျွန်တော်တို့ပြောလို့ရတဲ့အနေအထားရှိပါတယ်ဗျဒီကနေ့ခေတ်ဒီလိုကာလာမျိုးမှာသတင်းတစ်ခုရဖို့ဆိုတာမခက်ပါဘူးနီးပညာအကူအညီတွေကဒုနဲ့ဒီဖြစ်နေတာပဲဗျာအဲတခုတော့ပြောအောင်မယ်သတင်းစီးစစ်မှုနှေးကွေးအောင်သတင်းမှန်တွေမရအောင်အဆဆဖြတ်တောက်ဟန့်တားနေတာဘသူတွေလဲဆိုတာပါပဲသတင်းစစ်သတင်းအသစ်တွေကိုပြည်သူတွေစီအချိန်နဲ့တပြေးညီပေးပို့နေတဲ့အတွေ့အကြုံရှိသတင်းသမားတွေဘာလို့ညော့နေသွားတာလဲတချို့သတင်းအလုတ်ကြီးကိုတော့ဘာလို့မလုံနိုင်ကြတော့တာလဲဘဲရောက်သွားတာလဲဒါတွေကိုသိရှိထားရင်အကြမ်းဖက်စစ်အုပ်စုပြောနေတဲ့မြန်မာပြည်ကမီဒီယာဆိုတာဘသူတွေလဲမေးမနေပါတဲ့တော့ဗျာစစ်တပ်အာဏာသိမ်းပြီးနှစ်နှစ်ကျော်အတွင်းသတင်းသမား160နီးပါးဖမ်းဆီးခံခဲ့ရပြီးဒီအထက်က100ကျော်ပြန်လည်လွတ်မြောက်လာခဲ့ပြီမဲ့သတင်းသမား90ကျော်ကတော့အခုအထိအဖမ်းခံနေရသေးပါဒီအထက်ကသတင်းတော့ကိုစိုးနိုင်ဆိုရင်စစ်ကြောရေးမှာတည်ဆုံးခဲ့ပါတယ်သတင်းဌာနပေါင်း13ခုကိုလည်းလိုင်းစင်ပိတ်သိမ်းထားပြီးဒီထဲမှာ DBB အရာဝတီမြန်မာနောက် Delta News ခေတ်သစ် 7 Day မြစ်ကြီးနားသတင်းဌာနဇေယတိုင်းဒဏ္ဍာရီတိုင်းကမာရွတ်သတင်းဌာန74 Media နဲ့တာချီလိတ်သတင်းအေဂျင်စီတို့လည်းပါဝင်ပါတယ်ခင်ဗျာကျွန်တော်တည်သလားတော့ဆရာနာရှင်အဆက်ဆက်ဟာတည်င်းမပြောပါနဲ့သမိုင်းကိုတော့လိန်ခဲ့သေးတာပဲဗျာဖဲစီဒေါ်လန်ရေးနေကနေတက်ဘတော်နေကိုပြောင်းနေခဲ့သေးတာပဲဒီတော့ဒီလိုလိန်လို့ညာဖို့ဝါရဖြန့်ဖို့အတွက်စစ်တဲ့ရုပ်မြင်သံကြားတွေမဂ္ဂဇင်းတွေတည်င်းစာတွေလက်ရောက်ခံတည်င်းမီဒီယာတွေကိုထူထောင်ထားတာလေအားလုံးအသိပါပဲဟောအခုကြတော့လက်အောက်ခံတန်ယုံတွေကလည်းနိုင်ငံတကာလိညာလှည့်စားရေးဌာနတွေဖြစ်လို့လာပြန်ပါတယ်ကျွန်တော်တို့ပြန်ကြည့်လိုက်ရင်ကျွန်တော်တို့ဧပြီ17ရက်နေ့ကကျွန်တော်တို့ဗစည်းကြီး
ကျေးရွာမှာကျွန်တော်တို့ဒီစစ်တပ်ကဒီဘုံကျဲလို့စစ်တပ်ရဟတ်ရင်နဲ့ပြစ်ခတ်တဲ့အတွက်ကြောင့်အပြစ်မဲ့ပြည်သူတွေ200နီးပါးတေဆုံးခဲ့ရတာရှိတယ်။အဲ့ဒီအချိန်မှာမှာ6လအရွယ်ကလေးတွေအထိပါခဲ့တဲ့ဥစ္စာတွေရှိတယ်ပေါ့။ဒါကြောင့်ဒီလိုဖြစ်ပျက်နေတဲ့ဥစ္စာတွေကို ဒီစစ်တပ်ကလင်ညာပြီးတော့နာရီတစ်တွေပုံစံလုပ်ပြီးတော့ဒီနိုင်ငံတကာကိုမဖုတ်မပန်တဲ့သတင်းတွေကိုဖြန့်တဲ့ဥစ္စာကိုအားပေးနေတဲ့တန်ရုံမှရှိတဲ့လူတွေအနေနဲ့ဒီစာနာကြကျွန်တော်တို့ပြည်သူတွေအသက်ဆုံးရှုံးသွားတဲ့လူတွေအတွက်ကိုစာနာပေးကြဖို့ကျွန်တော်တတိပေးလို့တယ်ဒါကြောင့်မို့လို့ဒီလူတွေအနေနဲ့ဒီစစ်တပ်ကလုံဆောင်နေတဲ့ဥစ္စာတွေကို နောက်ကနေပြီးတော့လိုက်ပြီးတော့မလုပ်ကြဘူး။ထပ်လောင်းပြီးတော့တတိပေးလိုပါတယ်။ဒါကြောင့်ဒီမှာရှိတဲ့ကျွန်တော်ရဲ့အကိုရီအမတွေညီကိုမောင်နှမတွေအကုန်လုံးကိုလည်းကျွန်တော်ဒီကနေမေတ္တာရက်ခံခြင်းတာတစ်ခုကတော့ဒီလိုတန်ရုံနေဒီလို နိုင်ငံသားယုံကြည်ဌာနတွေကလူတွေကနေပြီးတော့ဒီမစ်အင်ဖော်မေးရှင်းဒစ်အင်ဖော်မေးရှင်းလုပ်နေတဲ့ဥစ္စာတွေကိုကျွန်တော်တို့အနေနဲ့မလုပ်ဖို့အခုဒီနေရာနေတိုက်တွန်းပြောကြားသလို ဒီမှာရှိတဲ့ကျွန်တော်ညီကောင်မောင်နှမတွေအနေနဲ့လေခုနီးစက်ရနီးစက်ရအနေနဲ့ဒါတွေကမှားနေတယ်ဒါတွေကမလုပ်သင့်ဘူးဒီလိုလုပ်ချင်အပြင်ရှက်ွယ်လိလိဖြစ်တယ်ဆိုတဲ့ဥစ္စာကိုပြောကြားပေးကြဖို့လေကျွန်တော်ဒီနေရာနေမေတ္တာရက်ခံရပါတယ်ခင်ဗျာဒါကတော့ကုလသမဂ္ဂဆိုင်ရာမြန်မာတမ္မကြီးဦးကျော်မိုးထွန်းပြောဆိုသွားခဲ့တာပါတကယ်တော့တရားမဝင်အာဏာလုအကြမ်းဖက်စစ်အုပ်စုရဲ့ တယုတ်တကံအမှန်ကိုနိုင်ငံတကာကသိရှိပြီးသားပါဒါကြောင့်လဲအကျန်းဖက်မှုတွေရက်တန့်ဖို့ဆိုပြီးတော့အစချီတဲ့တောင်းဆိုချက်တွေကိုပြောဆိုသတိပေးနေရတာပါဒီကနေ့ຫນွေဦးတော်လန်ရေခုခံတွန်းလှန်ဆက်ဟာဘယ်လိုပေါ်ပေါက်လာတယ်ဆိုတာလဲအကျန်းဖက်စစ်အုပ်စုခေါင်းဆောင်တွေကိုယ်တိုင်ပြန်မေးရမယ်မေးခွန်းပါပဲဒီကနေ့ PDF တွေဒီ PDF တွေကတိုင်းပြည်ကိုအကြမ်းဖက်နေပါတယ်လို့ပြောတာကိုယုံတဲ့သူရှိရင်တော့အဲ့ဒါအလိန်အညာပေါင်းထားတဲ့မလိမ္မာသူတစ်တိုက်တယောက်ဖက်နဲ့တယောက်ရက်နေကြတာပဲဟုတ်ကဲ့ပါဘန်ကောက်မြို့မှာပြုလုပ်ခဲ့တဲ့အာဆီယံနိုင်ငံတွေတရုတ်နိုင်ငံအိန္ဒိယနိုင်ငံတို့နဲ့စစ်ကောင်စီတို့အလို့သဘောဆွေးနွေးပွဲအတွင်းမှာ တိုက်ပွဲတွေကိုစစ်ကောင်စီဘက်ကစတိုက်ခဲ့တာမရှိဘဲလူအုပ်သက်တွေကိုလွန်စွာမှတန်ဖိုးထားပြီးအန်ယူဂျီ PDF နဲ့တိုင်းသားလက်နက်ကင်တပ်တွေကသာအရက်သားပြစ်မှတ်တွေကိုတိုက်ခိုက်နေတာလို့စစ်ကောင်စီနိုင်ငံရေးဝန်ကြီးဦးတန်းစွေကပြောခဲ့တာပါအရှိန်မတန်အောင်လိန်တက်ဖို့လိုတယ်ဆိုတာတရားမဝင်အာဏာလုအကြမ်းဖက်စစ်အုပ်စုဘူပိုင်စကလုံးအဖြစ် လက်ဆောင်ပေးလိုက်ပါဘူးနိုင်ငံတကာပုဂ္ဂိုလ်တွေကိုဘယ်လိုသဘောထားပြီးဒီစကားမျိုးပြောထွက်ပါလေအဲ့ဒီလိုစဉ်းစားမိပါတယ် Facebook ထဲကနေစစ်တပ်ကိုထောက်ခံပြနေသူတွေလို့အဲ့ဒီဆွေးနွေးပွဲနဲ့အဲ့ဒီဆွေးနွေးပွဲတက်ရောက်လာသူတွေကိုသဘောထားပြီးပြောလိုက်တာဆိုရင်တော့ဆွေးနွေးပွဲရောတက်ရောက်လာသူတွေကိုပါစော်ကားလိုက်တာဖြစ်ပါတယ် ကိုယ်တော်ကျွန်တော်တို့ကိုးလောင်းတွေပြည်သူလောင်းကိုလောင်းတွေအမျိုးသမီးနဲ့အမျိုးသားဘုန်းကြီးတွေပါအများတွေပါအကုန်ရောက်ကြတာညောင်ရှေကျောင်းနောက်ပတ်မှာတော့အရင်၃-၄အိမ်လောက်၄-၄လောင်းလေးကိုဝိုင်းညင်းနေကြတယ်လက်တွေပြောင်းနေတယ်ရှားနေတယ်ပြည့်မဲ့ပြည်သူတွေလင်းရဲလာရောက်ပြစ်ထားတယ်ဟဲ့ဘာမှမရှိဘူးဘာမှမရှိဘူးဒီနေ့ဘာမှလုံလို့မရှိဘူးလားပြစ်ထားတယ်ဘုန်းကြီးဘုန်းကြီးကျောင်းတချ
လက်နဲ့အာကိုပြီးပြည်သူအာဏာကိုလွတ်ယူရမယ်သိမ်းယူရမယ်ဆိုတဲ့ဉာဏ်တထွာတမိုက်လောက်နဲ့အခြေခံလာသူတိုင်းဟာတမိုင်းရဲ့တန်ခတ်မှုကိုမလွဲမသွေကြုံတွေ့ခံစားရမှာပါပဲသူရဘောကြောင်ပြီးလှုပ်ချင်တာလှုပ်သတင်းမတွေထုတ်ချင်တယ်လို့ထုတ်ပြီးပြည်တွင်းပြည်ပကိုတော့ဆက်ပြီးလှည့်ဖျားလိန်ညာမနေပါနဲ့တော့အဲသူရဘောကြောင်နေဆိုတဲ့စကားကိုပြောလိုက်မိမှတတိယသွားစေယူနီဖောင်းကြီးတွေဝတ်ထားတဲ့အကျန်းဖက်စေုပ်စုခေါင်းဆောင်တွေကိုလက်ဆောင်ပေးချင်တာပါရှင်းမာပင်ကຫນွေဦးတော်လန်ရေးအမျိုးသမီးခေါင်းဆောင်တဦးရဲ့ပြောဆိုချက်ဖြစ်ပါတယ်အခြေမပြောင်းနေမဆောင်ရင်ကြားဖြစ်အောင်တော့နားထောင်သွားပါဦးအိတ်ကရှိရှိတိုက်စီချင်တာကျမတို့ကလူတို့အကျန်းဖက်အဖွဲ့အနေနဲ့ကျမတို့တက်မှတ်ထားတယ်ပေါ့နော်ကျမတို့ကလည်းလူတို့အကျန်းဖက်အနေနဲ့တက်မှတ်ထားတာပဲဒါပေမဲ့သူတို့ကလည်းလက်နက်ကကျမတို့ကလည်းလက်နက်ကတိုက်ပွဲတွေမှာပြစ်တာခတ်တာထိခိုက်တာဒေတာနာတာဒေတာတော့ရှိနေဒါပေမဲ့စစ်တုံးပန်းဆိုရင်လည်းစစ်တုံးပန်းလူမျိုးအိတ်ကရှိရှိရင်ဆိုင်မှုအိတ်ကရှိရှိထားဖို့သူတို့ကတာဝန်လည်းနဲ့တည်းလည်းတုံးနေတကယ်တော့အတိညာရှိရှိနဲ့လူဆိုရင်လူလိုပဲပြုမှုဆောင်ရွက်ပြီးအိတ်ကရှိရှိ PDF တွေကိုရင်ဆိုင်တိုက်ခိုက် PDF တွေကိုညှင်းဆဲနှိပ်စက်တာပါညာဒါတော့စစ်ပွဲတွေမှာလူတို့လုပ်ချင်လည်းလုပ်မယ်ဒါပေမဲ့ပြည်သူတွေကတော့အလိုမလုပ်ပြန်ဘူးဒီ channel